စစ်ကောင်စီကပြုလုပ်မဲ့တကြမ်းဖျော်ဖြေပွဲတွေမှာနိုင်ငံတကာက DJ artist တွေနဲ့ပြည်တွင်းကအနုပညာရှင်တွေမပါဝင်ကြဘူး။တော်လင်းအင်အားစုတွေနဲ့မြို့ပြပျောက်ကြားတပ်ဖွဲ့ဝင်တွေကသတိပေးတောင်းဆိုလိုက်ပါတယ်။ဒီသတင်းကိုတော့ဇွဲသစ်ပေးပို့ထားပါတယ်ရှင်။မကြခင်ကြားရောက်မဲ့တကြမ်းကာလမှာစစ်ကောင်စီကတကြမ်းပွဲတော်တွေကျင်းပဖို့ပြင်ရမှာစစ်ကောင်စီနဲ့မကင်းတဲ့စီးပွားရေးလုပ်ငန်းရှင်တွေကလည်းတကြံ Music Festival EDM ဖျော်ဖြေပွဲတွေကိုရန်ကုန်မြို့မှာကျင်းပဖို့စီစဉ်နေပါတယ်။ရန်ကုန်မြို့သူဝနာဘူမီ Event ဘက်မှာကျင်းပမဲ့တကြံ EDM ပွဲတစ်ပွဲမှာနိုင်ငံတကာက DJ Artist တွေပါဝင်မယ်လို့သိရပြီးအဲ့ဒီအနုပညာရှင်တွေကိုမြန်မာနိုင်ငံရဲ့ပကတိအခြေအနေမှန်ကိုသိစေဖို့နဲ့စစ်ကောင်စီရဲ့အုပ်ချုပ်မှုရန်နရလည်ပတ်မှုအမှားမပါဝင်ကြဖို့တော်လိုင်းအင်အားစုတွေကတောင်းဆိုလိုက်ပါတယ်။ပြပဒီချီရတော့ကျွန်တော်တို့ဒီမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့အခြေအနေအမှန်တရားကိုသူတို့မသိရှိနိုင်လို့ဒီလိုမျိုးပွဲတွေကိုလက်ခံနေယူဆလို့ရတယ်ပေါ့နော်ဆိုတော့ဒါကြောင့်သူတို့တွေကိုကျွန်တော်မြန်မာပြည်မှာဘာဖြစ်နေလဲဆိုတာကိုပြောပြရတယ်။ဒါကျွန်တော်ပြည်တွင်းကဒီချီရတော့ကျွန်တော်တက်နိုင်တဲ့များစကားစဝါရဖြတ်မယ်ပွဲလန်းတွေရှောင်ကျင်ပြီးလက်ခံပြီးဖျော်ဖြေပေးဖို့တောင်းဆိုခြင်းနဲ့ကျွန်တော်တို့အနေနဲ့ပြည်သူတွေကိုဒီနေ့တကြံမှာလဲတော်လန်တကြံဖြစ်ဆက်လက်ဆင်နွှဲပြီးဖို့တောင်းဆိုခြင်းနဲ့ဆိုတော့ကျွန်တော်တို့ကဒါပြည်သူတွေကိုမပြောရဘူးမတော်ရမလာရဘူးဆိုတာမျိုးပြောတာမျိုးမဟုတ်ဘူးပေါ့နော်ဆိုတော့ဒါပြည်သူတွေပြောလို့ရတယ်တွားလို့ရတယ်ဒါပေမဲ့စစ်ကောင်စီရဲ့ဖြစ်စေခြင်းနဲ့တိုင်းသူတို့ဝါရဖြတ်ချီဖို့အကူအတုံချကံဖြစ်သွားမယ်ဆိုရဲအပြုတ်ရှင်ချင်းဟိုနီလန်းနေကိုရှောင်ရှားပြီးတော့မတာကိုရဲ့မိသားစုကိုတငယ်ချင်းအကူအပေါင်းတင်းနေနဲ့ဂျာနီချားဟန်နေနဲ့ပျော်ရွှင်ဖို့ကြိုးစားဖြစ်ချင်တယ်စစ်ကောင်စီကတော့ရန်ကုန်မြို့တော်ခမ်းမရှိမှာတကြံမတ်တက်တိဆောက်နေပြီးပြည်သူရင်ပြင်မှာလည်းလမ်းလျှောက်တကြံပွဲကျင်းပဖို့ပြင်ဆင်နေပါတယ်ဒါအပြင်စီးပွားပြင်မတ်တက်တွေတိဆောက်ခွင့်ပြုထားပြီးလက်ရှိအချိန်မှာတော့ရန်ကုန်မှာပုဂ္ဂလိကမတ်တက်တွေဆောက်လုပ်နေတာမတွေ့ရသေးပါဘူးမြို့ပြပြကြအဖွဲတစ်ဖွဲဖြစ်တဲ့ Dark Shadow ဖွဲကလည်းစစ်ကောင်စီလက်အောက်ခံတကြံပွဲတွေမှာပြည်တွင်းပြည်ပက DJ Artist တွေမပါဝင်ကြဖို့တောင်းဆိုထားပြီးပါဝင်ဖျော်ဖြေမဲ့အနုပညာရှင်တွေကိုလည်းတတိပေးချက်ထုတ်ပြန်ထားပါတယ်။စစ်ကောင်စီတကြံမှာပါဝင်မဲ့သူတွေကျွန်တော်တို့အနုပညာရှင်လို့တော့မတော်ကောင်းကြဘူး။ဒီကောင်တွေကတကြံပွဲမှာ 30% တွေကပြည်သူတွေရှေ့ကနေပြီးတော့မတရားသိမ်းယူထားတဲ့ပတ်စံတွေဖြစ်တယ်ပေါ့နော်။ဒီပတ်စံတွေကိုလက်ခံပြီးတော့ပွဲကိုဖျော်ဖြေဖို့အတွက်သူတို့တွေလက်ပြတိုက်ရင်လာလို့ကျွန်တော်အရင်ဆုံးမေးချင်တယ်ဗျာ။ဒီပါဝင်ဖြောပြင်းမဲ့သူရဲ့အချက်လက်တွေကိုလည်းကျွန်တော်တို့ကိုတည်င်းတွေရရှိပြီးသားဖြစ်တယ်ဖြောပြင်းမဲ့သူတွေတဲကပဲကျွန်တော်တို့တည်င်းပေးတာပေါ့နော်ဆိုတော့စစ်ကောင်စီဘက်မှာပါဝင်ပြီးတော့ဖြောပြင်းတယ်ဆိုကြတဲ့ကစစ်ကောင်စီရဲ့အုပ်ချုပ်ရေးကိုလေပတ်အောင်လှုပ်ဆောင်ပေးတာဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့တွေကစစ်ကောင်စီရဲ့ထောက်တိုင်နေနဲ့သူတို့ကိုတတ်မှတ်ပြီးတော့ရှင်းလင်းသွားမှာဖြစ်ပါတယ်အခုဆိုလို့ရှိရင်တနိုင်ကလုံးစစ်ပေးကြောင်းမှုလို့ဥွင့်ဆုံးခွာပြီးတော့ပျက်စီးဆုံးရှုံးနေရတဲ့မိသားစုတွေအများကြီးရှိတယ်ဒါတွေကိုမျက်ကွယ်ပြုပြီးတော့ဒီရန်ကုန်မှာရှိတဲ့သူတွေကတကယ်ပျော်နေနိုင်ရဲ့လားပေါ့ဒီနှစ်မှာလည်းတော်လင်တဲ့ချိန်မှာပါဝင်ဖို့အတွက်မိဘပြည်သူတွေကိုတိုက်တွန်းချင်ပါတယ်တောင်းဆိုချင်ပါတယ်တော်လင်ပြီးနိုင်မယ့်အောင်မချင်းကျွန်တော်တို့တက္ကသိုလ်တော်လင်တဲ့ချိန်ဖြစ်ပါတယ်ခင်ဗျာစစ်ကောင်စီကတကြံပွဲတော်တွေကိုရန်ကုန်မန္တလေးနေပြည်တော်မြို့ကြီးတွေအပါအဝင်နယ်မြို့တွေမှာပါကျင်းပဖို့ပြင်ဆင်နေတာပါအချုပ်မြို့နယ်တွေမှာဆိုရင်ရက်ကွက်အုပ်ချုပ်ရေးမှူးရုံးတွေကတဆင့်တကြံပွဲမှာပါဝင်မှုပြည်သူတွေကိုငွေကြေးကောက်ခံတာတွေဖိအားပေးတာတွေရှိနေပါတယ်။တော်လန်အင်အားစုတွေကတော့ပြည်သူတွေကိုတော်လန်တကြံမှာပါဝင်မှုတောင်းဆိုပြီးစစ်ကောင်စီရဲ့အတူအောင်တကြံပွဲမှာမပါဝင်ကြဖို့တိုက်တွန်းထားပါတယ်။ကျွန်တော်ဇွဲသစ်ပါ